အမျိုးမဖြတ်ကြနဲ့ကိုယ်မျိုးကိုဘယ်သူဖြတ်တော့ကိုပြက်မှကိုဖြတ်မှပြက်မှကိုသာသနာဘယ်သူဖြတ်နိုင်လို့ကိုဖြတ်မှပြက်တာရှင်းသလားခင်ဗျားတို့နှလုံးသားတွေကသီလသမာဓိပညာကိုဘယ်သူလာဖြတ်လို့ရတော့ကျေနပ်တယ်နော်လမ်းလွဲမလိုက်ကြနဲ့ခုခေတ်မှာတောင်အော်မြောက်အော်နဲ့ပညာမဲ့လူတန်းသားတွေကများနေတော့ဘယ်လမ်းလိုက်လို့လိုက်ရမှာမသိဘူးသူများရောင်တိုင်းရှောက်ရောင်နေရှင်းလားအမျိုးဘာသာသာသနာကိုစောင့်ထိန်ကြည့်ရင်ကိုယ်နှလုံးသားထဲမှာသီလသမာဓိပညာအသီးသီးကိန်းအောင်သာကြိုးစားသာသမီတပည့်သားတာဝကတွေကိုသီလသမာဓိပညာလက်ဆင့်ကမ်းနိုင်အောင်ကြိုးစားအဲ့ဒါအမျိုးစောင့်ထိန်ခြင်းပဲရှင်းမလားအားလုံးသဘောပေါက်တယ်နော်